要去挖人去啊！是啊，是啊。还是蛮去挖人去。不行的。把去挖人去，还要把上小下要留着出来。要听你嘛，第二年的时候，把上小下要修。对呀。哦，今年还是该都要穿外露，要穿大外露啊，外边喏。就是路吧，我哪看过？对的吧？对的吧？我好不好？对呀。我在地下一地下啦，一地下有点点东西嘞，就是外头，都买了吧？买完了担心。这个老大，我到底一百米，我到底一百台啊？听说啦，要点房屋啦？好点点。要挨住呀。嗯。路不勒下来点东。在哪里？古老平南没有洗的啊，宝堂。平南没洗的嘛，平南没有了。这为什么？都是人家买了地下来的呢。怎么的？都是都是没的，在那边没水住，一点凉意，让他说话我呢。嗯。他就说都是他误会，他拿他路啊，我这边在呗。嗯。他那边在路还是放上面了。嗯。出来这些细节的，真的呀？那都没了，积累下来的多，好多了呢。真的呀？我年纪也比较大了，他，现在那么多都出来了，那，路都路太泥巴厚了。不好呀？看来你妈都出来了，路都路太泥巴厚呀，喏。真的呀？不工作那多年啊，嘴巴都垃圾那个不工啊，我那也做不了没事了，阿拉我就不拉家了，阿拉的。哎，有没有那么比？现在没得。阿在口袋里的那老虎留了我当。不嘛的。就是这点，就是这，还要吃卤肉饺子，还能啊？怎么的？就是这点喽，卤肉饺子没得下了，下都压了，我操！嗯。就是这点喽，哎，卤肉饺子我这，这个我这压不会，外面不冷啊，我卤饺子在这，这个我这压偏过了，就是我不偏大，我操！嗯。多少喽？给下来卤肉饺子了，奶奶了，就是这腰好，我操！嗯。还在做着那六号，嗯，对吧？六号不是六块三十一点吗？做五年的六号，对吗？对。但是你压了好多六六平的，嗯，平了都大，都这么，嗯，都比这个米三十元大点不起了，对吗？对。大点不起了，大点这都算少些不起了，嗯，这玩意儿也便宜点做的，喏，对吗？对。他那孙子不公，阿三六不公啊，有年那么比武，阿三六六啊，没事了。阿塞六六的出来的，阿快过嘛，谁塞的不要在那边？谁塞的出来？来来塞哪的？我塞的到边我。好的，谁塞来塞？谁要来要塞啊？我来要出来哦。咕噜阿爷。怎么？咕噜阿，你家是他嘞？大楼阿 B C P 的屋主真大我呢。怎么？哦，哎呀。他都是我洗啊，好吧？洗的呀。俺老老在做哦，咱都听见俺老板说的。嗯。我现在在哪了？洗啊，好吧？对的。哎，在哪发展来是呢？嗯。哎，就是上小学了呢。嗯。都往这边去嘛，说老老的说，都
ူဒီမာရီဆောက်ရှောက်တာပဲသူကြီးဆောက်ရှောက်တာဒါဟောလောက်တာဟုတ်လားဟုတ်တယ်ဗျာကာဒီကနီဒီနီနဲ့ဒူဒီမာရီဆာကဲဒီမိုးတော့အူရတော့ဆိုတော့ဒီလိုအကြောင်းနဲ့နေခဲ့ရတာဖြစ်ပါလို့ဟုတ်လားဟုတ်ကဲ့ဟောခရီးဆိုရင်အဲ့လိုပါမရှိဘူးတော့ဟုတ်ပါဗျာသူတို့ကဒီမာရီမြည်ရပါပဲတော်တာပါပဲတော့ဟုတ်ပါဗျာအဲ့ဒီမာရီမြည်တွေအတွက်ဖျားတော့တောင်းယူမလို့သူတော့ဘာလို့မသိတော့အဲ့ဒါတောင်းယူပါတော့တော့ဟုတ်ပါဗျာကလေးကမင်းတို့ကဒီလိုဒရိုင်းမိပါရဲ့အတူလောက်ပါပေါ့နော်။ကိုမင်းထားတဲ့တာကြီးဆောက်ရှောက်ဝရကိုရတောင်ယူပါမလားမိပါလုပ်တဲ့သူကိုပေါ့နော်။ဟုတ်ပါပြန်။ကျန်တဲ့သူကကိုအတော်ကအလို့ခွာချမ်းသာတယ်လို့ကိုမဆောက်ရှောက်တာမလို့ကိုမတို့ခင်ဗျားတို့အခုဘိတ်ကူတီလောက်တာ။ဟုတ်ပါ။အဲ့ဒါကအများကြီးချမ်းသာတာဆိုတော့ဆောက်ရှောက်ချမ်းသာမှာဟုတ်ပါဘူးခင်ဗျားတို့လောက်ပါမလောက်တာဆိုတော့နော်။ဟုတ်ပါပြန်။ဆက်တာလည်းအဲ့ဒါဆောက်ရှောက်ပါလားဆောက်ရှောက်နေပြီဆောက်ရှောက်ဟုတ်ဟုတ်လားဟုတ်ပါဗျာဟောဘုန်းကြီးကဆောက်ရှောက်ကြတာကတော့ဘယ်ဘယ်ဘုန်းကြီးမှာဘယ်ဘုန်းကြီးလဲဘုရားဆဲရဆိုတာဟုတ်ပါတော့ဟာဘုန်းကြီးတရားဟောတယ်လူချင်းရောဟောလားလို့ဆင်းအခုဘုန်းကြီးတော့ပြောတာတင်းတင်းရဲ့အဖေဦးကျေဖျားလေးဒီလိုဝေဖြစ်ရတယ်ပြောရကြ။ကာဆေရဘောဟာတို့ကသိရတာဟာတို့တမားတွေပြီးတော့တို့ပြီးတော့ဟိုပြီးပြီးတော့တမားတွေပြောတော့ပါနဲ့။ဘောပြန်ဖြေပါဆိုရတာ။ခုနကလုံးဝအဲ့ဒီလာတော့လား။ဟုတ်တယ်ဗျ။အဲ့လိုဘူးတွေကြီးရစက်တယ်ပဲ။ဘာလို့လဲဆိုရင်ကိုယ်တို့ကလည်းဘာတွေပြီးရတာခေါလားဆိုရလား။ဟုတ်တယ်ဗျ။ပြီးရတယ်တန်းစစ်တယ်ပြီးရရတော့။ဟုတ်တယ်။ကဘေးထားကြော်လည်းနာပြောင်းပေးလိမ့်မယ်ဆိုရပါဘောတော့ဟုတ်တယ်ဗျာဆောက်ရတဲ့ဒီတော့ပြရမဟုတ်ဘူးဆောက်ရတဲ့ဒီတော့ပြရဆိုတာကရုဏာပဲဟုတ်လားဟုတ်ပါဗျာဒါဆိုရင်ပြရကရုဏာပဲမဟုတ်ဘူးတော့ဟုတ်ပါဗျာဆောက်ရစီဆိုတာပြရတယ်တော့ပြရဗျာမျောလင်းကျင်းနဲ့အထုံးပြွက်နေသူတို့ကိုလည်းဆက်တယ်သူကကဘေးထားတဲ့သူအဲ့ဒါဆိုတော့ကံကြီးထားတဲ့သူကဆောက်ရှောက်ပါပဲဆိုတော့တွားနေတော့အဲ့ဒီသူကိုယူထားတာအဲ့ဒီကလည်းသူကိုယူထားတာပေါ့ဗျာသူဖြစ်သူဖြစ်နေတယ်အတောကိုတောင်ယူထားတာတိုင်းစင်မှာဟုတ်လားဟုတ်တယ်ခင်ဗျားကယူထားတာရှိတယ်မရှိဘူးခေါင်းကြီးလိုက်ပါယူထားတာမရှိဘူးလေဘာလို့မရှိဘူးဟုတ်ပါဘူးအဲ့ဒါကမရှိတဲ့ခါကျတော့အဲ့ဒီသူကိုကျတော့ဘာဆောက်ရှောက်ဖို့လိုတယ်လဲဘာလို့လိုတယ်လဲလုံးရတယ်အဲ့ဒီကဒီတော့ရောက်တယ်အကျိုးကျေးဇူးဆောက်ရှောက်တာကတန်းစီနဲ့ဆောက်ရှောက်တာပေါ့ခုဒါကျိုးလို့ရဲ့အလုံးလုံးတန်းတဲ့သူလုံးလုံးပုံပြီးလုံးပြီးလောက်ရည်ကိုဆောက်ရှောက်တိုင်ပါစေဒီသူဒါမှကျမ်းမာတော့ပါအားရရှိတော့ပါသူလုံးတော့အဲ့လိုလုံးနေအောင်တဲ့ကိုယ်လောကကိုဆောက်ရှောက်တာသူဆောက်ရှောက်တာပေါ့ခုဟုတ်တယ်အဲ့ဒါတန်းစီနဲ့ဆောက်ရှောက်တာမဟုတ်တော့ဘူးလေသူတန်းဆောက်ရှောက်တာပဲဘုရားနဲ့ဆောက်ရှောက်တဲ့သူဒုက္ခကိုဖြစ်နိုင်ဘူးခေါင်းတနည်းဘုရားဟောရတဲ့ဆိုတဲ့ဘီရဲ့လူဖြစ်တတ်လို့ဘုလို့လူဖြစ်တတ်တဲ့ဘီရဲ့ကိုတတ်ဖို့ရအတွက်ဘီရဲ့တန်တတ်နေတဲ့လူကိုဘီရဲ့သူကသာသာလေးကိုလေးလာတာဆိုတော့တတ်ဖို့ကြုံလာတဲ့အခါဘုကိန်းနာမျိုးတော့ပြည့်စုံတဲ့စိတ်ကိုမျိုးရတယ်ဟောဖြစ်လာပြီဘီရဲ့ကရုဏာဘီရဲ့ကရုဏာမျိုးရဒီတိုင်းတဲ့ဒီကတူတက်ဖို့ရသူရတူလောက်ထားတဲ့သူကမတတ်တာပေါ့နော်ကျမဘာလို့မတတ်တာလဲဒီဘုရားတက်ဖို့ရဆိုကိုရှိတာ ਨੇ ကျမဗျာအဲသူရဲ့ကုသိုလ်တရားနဲ့သူများမတတ်တာလို့ဝါဟောနေတော့ဘာပုံရဲ့ကရုဏာကြဘယ်ကရုဏာလဲဘုရားကတော့သူ့ကိုပြန်ပြီးလို့တော့မထင်ဘူးပေါ့အဲလုံးဝလည်းရပြီလို့ထားဘူးတတ်တယ်မှာတော့ဒီကလေးကိုကောင်းအောင်လုပ်မယ်အားယူမယ်လို့ဖြစ်တာပေါ့နော်ကျမအာမရှိတော့အတူသာရပေးရပေးရမယ်ပေါ့နော်ဒါဘီကရုဏာဟောလာဘီကရုဏာကမရှိရတဲ့သူ့ကိုဟောက်လိုက်ကောင်းလိုက်ပြန်လေပုံလိုက်တယ်အဲ့ဒါဆိုရင်တော့အဲ့ဒါဆိုရင်တော့တတ်ပါဟဲ့သူကြီးကသူ့ကိုတတ်ချင်တဲ့ဘီရဲ့သားစီရတပြောသူ့ဖြေလိုက်တဲ့ဘီကိုတတ်ချင်တဲ့စိတ်ဓာတ်ကအကြီးကြီးတဲ့ဟိုလိုသူ့သားကိုမျိုးရောင်းကိုကျူးစားပြီးလာကတ်နေရတာဟုတ်လားတမန်ပါဗျာ
လာတက်တဲ့အခါကျတော့သူကိူးတာကိုပြန်နှမ်းတဲ့အခါကျတော့သူကိုလည်းအဲ့ဒီတတ်ရှိတဲ့စိတ်ကိုပြီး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 ပုံမှန်ဝင်လို့ပြီးတော့တားကြရတယ်ဟုတ်တယ်ဒါပဲအဲ့ဒါပြုလုပ်ပြီးရပါဗျာနော်ဟုတ်ပါရဲ့ဒါတော့ဘုလိုတောင်းစီတမတတ်တာမဟုတ်ရဘူးလေဒါဆိုတောင်းစီတော့ဆောက်ရှောက်တာမဟုတ်ဘူးဟုတ်ပါဗျာကလေးရန်ကြတော့အဲ့ဒီခြေလိုက်ဝါရတဲ့မှာကကြတော့ဥပ္ပယင်းကြီးကိုတတ်မယ်လို့ကျွန်မကသူကအဲချစ်စာကိုတူပြီးဘယ်မင်းစာကိုတူ၊ယန်စာကိုတူပြီးချစ်စာကိုရှိစီဆိုတော့အဲခုဖေးရဲ့ဆုံးမတကားလေးကြောင့်မို့သူဟွာလုံးလိုက်ပြဆုံးတော့ဟာတော့ကျွန်မကဘုနာဘုနာအဲ့ဆိုတော့ဟုတ်ဘူးဟုတ်ဘူးတန်းကိုရင်းစာကြီးပါလားဗျာကိုဘိုးဘိုးထားဘိုးလို့တော့ပါဒီနောက်ကတ်နေတာဂျာလာပြီလေနော်ဆက်ပါပြန်ဘယ်လိုဘူးလာတို့စီရပါလဲနော်ဟုတ်ပါဘူးဟောကအရှိဆုံးရှိလို့ရောက်ပြီတိုင်းနေတဲ့ဖြစ်တော့ကိုရောက်ပြီဆက်ပါပြန်ကိုဘီးကြီးရောကရုဏာရလာသူ့ရဲ့ကုဒါဒေါသကိုပေါ့နော်မဖြစ်ရင်ကိုပြည့်စီတာပဲဆက်ပါပြန်သူ့ကိုလေးဒီတော့လို့၆တော့ပဲဆင်းအောင်ဆက်ပါပြန်ကိုရရတာဆက်ပြီးတော့ပါလားဆက်ပါဒီလိုပြန်အဲ့ဒီရောက်တဲ့ဒီချိန်ကလာဟုတ်လားဟုတ်ပါဗျာအဲ့ဘာလို့တာလဲလို့ဆိုတော့ဒီရောဟုတ်လားရေကရုဏာပဲပေါ့နော်ဟုတ်ပါဗျာအဲ့လိုရှိရတာတော့မရဘူးဟုတ်ပါဗျာဥပမာလို့အဘဆိုရည်နဲ့ဘာဆိုရည်ရဲ့တပတ်တို့ဟုတ်ပါဗျာသူကပြတာကရုဏာမဟုတ်ဘူးလေဟုတ်ပါဗျာသူကဒီကြောင်းထားခဲ့တဲ့မိတ္တကရုဏာမဟုတ်ဘူးဟုတ်ပါဗျာသူကကြောင်းထားခဲ့တဲ့ခံရစဉ်ခံရစဉ်ဟုတ်ပါဗျာသာဘူးကြည့်ကြပြောတော့မဟုတ်ပါဘူးဒါလူကြီးရဲ့ဒီကြတဲ့အတ္တိသာဘာမှပြီးပြောကိုယ့်ကိုခက်တရအောင်ပါမရောက်တယ်ဟောအဲ့ကျတန်ရုံးစင်နေမိတာနဲ့ထားတာနဲ့ကိုယ်ရတာပါလို့ကိုယ်ရဟုတ်တယ်ကိုယ်ရတာသူစီနေဘာမှကြံပြီးမှကိုယ်ပြေးစားခဲ့ရတာတွေဘာတွေသာဖြစ်ပြမနေဘူးသူ့ကိုဆောင်းချောက်ပေးလိုက်တာပဲဆောင်းချောက်ပေးတာဟုတ်တယ်ကိုယ်ပြေးထားတဲ့တမီးမလို့သူကြီးလာရင်ตัวนี้ยังน่ะဖြစ်ပြီးတော့တို့ချမ်းသာအောင်ခဲလို့ဆိုပြီးသွားချတော့ဟုတ်လားဟုတ်တယ်ဗျာအဲ့ဒါဒုညာမဟုတ်ဘူးဒါတန်ရစင်ပဲဟုတ်လားဟုတ်ပါဘူးအဲ့ဒီနေပေးကန်းတာတွေကုကြီးတာတွေဆောက်ချတာတွေစားတယ်ဘယ်လိုလဲအဲ့ခွဲချောင်းကြီးပြရမှာနော်ဟုတ်ပါဘူးကိုယ်တည်းလောက်တာလေဟုတ်ပါဗျာတကယ်တော့အဲ့လိုလောက်အောင်မဟုတ်ဘူးတို့ဆောက်ချောက်ထိုက်တယ်လို့ဆောက်ချောက်ထိုက်ခင်ဗျာရဲ့ကျွန်မတူရဘူးတူဝိုင်းဝိုင်းဘူးဘယ်လိုတယောက်ကလဲချူချူဆိုတာတောင်းဆောင်တယ်ဟုတ်လားဟုတ်တယ်ဘာလို့တောင်းဆောင်တာလဲဟုတ်တော့ဒီကိစ္စကြီးလာတယ်တော့တုံးလို့ရတယ်ခိုင်းပါလာမယ်ဟာဘယ်လိုမျိုးတောင်းဆောင်တာဟုတ်လားခါတော့တန်လို့ကြည့်လို့ပြောရမှာတော့ကိုတောင်းဆောင်ထိုက်တဲ့ကိုမတောင်းရှိလို့ရရှိရှိလို့မဟုတ်ဘူးတော့ကျဆူရတော့ဝိုင်းဝိုင်းဖြစ်ဘူးအပြင်ရှိလားရှိတယ်ဗျာသူကတကယ်လူဝဲလူစီရင်လည်းမဟုတ်ဘူးတော့တမန်ပဲအဲ့ဒါချူချူကသူ့ဘာရှိလဲသူအမီနဲ့အခွားတွေတော့ရှိနေရှိရပါဗျာတမန်ကျော်ရဆိုရှင်လည်းသူ့တကယ်မွေးဝေးလိုက်တဲ့အမေရဲ့အမေတမန်တော်လာရတော်တယ်ရှိတာပါတော့တမန်ကျော်ရရတကယ်ဆောက်ရှောက်ပဲဟာတယ်ပဲမဟုတ်လားသမားပြသူရေးတည်ရတူတွေပါလေဟုတ်တယ်ဗျာတောင်းဆိုရင်ဆောက်ရှောက်တာဆိုရမယ်သမားပြတောင်းဆိုရတဲ့တကယ်ဒီလိုဆက်ဆက်ကိုအေးချပြီးပြည်ပြည်လူကြီးရဲ့အဖြစ်တွေကိုပြောင်းကြည့်အောင်ပြောတာတော့ခွာသမားပြအခုဆိုလို့ရှိရင်သူရဲ့အဖွားတွေလေချူချူကအစားသားအားငါ့ကိုဆောက်ရှောက်ပြီးတာဆိုတော့အတိကျေးဇူးတရားမကျေးဇူးမတင်ပါဘူးမားရတာမားလိုက်တာလို့ဆိုတော့စလေရသူ့ဖားရလောမကြလားသူ့ဖားရရပဲပါတော့သူကြီးလိုလိုပါမှာပဲအကိုကြီးဆိုတယ်အကိုကြီးရဲ့မိန်းမလေးဟုတ်တယ်ဟုတ်တယ်သူ့ဖားလားဟုတ်တယ်ဗျာသူ့ဖားနဲ့မောင်းနေရပဲနဲ့ဘုမသားနေရလို့ဟောမင်းကြီးလားမင်းကြီးမင်းကြီးမခွဲနေရလို့ဟုတ်တယ်ကိုမသောဆောင်နေတူဟန်နဲ့တူရတယ်ရက်တက်နေတာဟာရက်တက်နေဖြစ်ရပါဘူးမာဆရာမတွေလည်းရှိတယ်ကျူရှင်တွေလည်းရှိတယ်သူ့အိမ်ကဘယ်လိုကြီးလဲသူတို့ဘက်ဆက်တွေတတ်တယ်လို့အကောင်းဆုံးနဲ့မထားထားတော်ရင်တော့သူတတ်ပါမယ်တတ်ပါမယ်တတ်ပါပြန်ဘယ်လိုပဲအကောင်းဆုံးဘက်ဆက်တွေနဲ့ထားထားတူရနေပါဟုတ်ရမလို့ဖြစ်ရတယ်ကျမပြန်
အဲ့တော့သူတကယ်တော့လားတော့သူပဲသူနဲ့ဟုတ်တယ်လို့ပြောပါတယ်ထောက်ပါနိုင်တော့ဘာကြောင့်ဟုတ်တော့တင်ပါဗျာဘယ်သူကလေးပဲထောက်ပါတာထားပြီးဘာမှမဖြစ်တာကြီးကိုကြားရတယ်လေတင်ပါထောက်ပါနိုင်မှာလို့လည်းပဲဖြစ်လာတာကြီးကြားရတယ်တွေ့ရတယ်ဝိစားရတာဒီဟာတော့တင်ပါဗျာဟိုမှာတစ်ခုပဲဟိုရပါရထားကဘာတော့သာသီးကြီးဖာတော့ထွက်ပြေးသွားဘုသူရဲ့လူကဘာထုတ်တာဆာဆာလေဆာဆာဆိုလို့ရှိရင်ဒီကျိုးသားတော့ဟုတ်တယ်ခင်ခေဖို့ရတော့ပဲသူရဟုတ်တော့မှာဟုတ်တော့တယ်ခင်ဗျာအင်းညာရဲ့အိန္ဒိယအိန္ဒိယကိုပြန်လာလို့ဆိုတဲ့ဆိုရင်ရက်တွေကိုဆန်းတယ်ဟုတ်တယ်ရှိရကံတော့တော့ကံတော့ကိုလုံးနဲ့ထားသွားတယ်ဆန်းတယ်ရှိတော့ဟာရှိတော့ဟာတော့ဘယ်လိုလဲတော့ဟောစာဘုရားကြည့်ရှိကောင်းတယ်လို့ထားသွားတယ်ဆိုတော့တော့ကဲပါရှိတယ်သူတော့ကတော့တင်မလားဒါပဲရှိတယ်ပေါ့ဟာရအဲ့အိန္ဒိယအဆုံးတဲ့ခါကျအိန္ဒိယရဲ့အတောင်ရောက်ခဲ့တဲ့ပါလို့လည်းပြောရတာအဲ့ဒီခြာတူပြီးတော့တော့ကဲပါအဲ့ဒီကသွားပြီးတော့ရှိပြီညာတရားတင်ပါဗျာအာလို့ရှိပြီလားအကျော်ဘောလုံးရှိအောင်ကျော်ဘောလုံးရှိအောင်ဟုတ်တော့အဲ့ဒီမှာပဲတည်တံရောက်တဲ့အနေထားရှိရဲ့ကပြတ်တော်လာဆိုတဲ့ခါကျဟုတ်ကဲ့ငင်လာတဲ့ခါကျအေးရှိပြီလားဟုတ်တယ်ဟုတ်တယ်ဗျာမင်းလားတို့ခါကျခေါ်ပြီးတော့ကိုဆောက်ရှောက်တော့လာတော့ဟုတ်တယ်ဗျာဒါမှလည်းလူတော်လို့တော့တင်ပါဗျာလူတော်လို့ဟုတ်တယ်လူတော်လည်းကိုဆောက်ရှောက်တော့လာဆောက်ရှောက်ကောင်းနေတော့ဆောက်ရှောက်တော့ဟုတ်ဘူးတင်ပါဗျာအဲ့ဒီတော့ပြောပြရတယ်မြေပြောင်းကိုတော့ကယူမြင်ကြည့်ရပါဗျာတော့တင်ပါပြီဆန္ဒရေးပါဘူးလားဘုရားရေးပါလားဘုရားရေးနေစင်းနေကြည့်ရတယ်ကြားတယ်Good night, SM.